ပါပါရုံစစ်တဲ့နော်ရဲ့ဘုတ်ဂရီဒင်းပရိုဂရမ်ကနေအားလုံးကိုပြန်လဲကျေးဇူးပါတယ်အဲ့တော့ဒီမဒီနေ့မှာလည်းဖျက်ပြတ်တော့ခြင်းနဲ့စောက်ကတော့ဆရာကြီးဇော်လွင်အောင်ရေးသားထားတယ်အသိပြည့်စုံပံအနာဂတ်ဆိုရဲစောက်ထည့်ရနေခန္ဓာကိုယ်ကိုကျွန်မဖျက်ပြတ်တော့ခြင်းပါတယ်အဲ့တော့ဒီမဒီနေ့မှာဖျက်ပြတ်သားမဲ့ခံကတော့ခံလေးဖြစ်ပါတယ်ဘဝမှာထူးခြားတဲ့ပြောင်းလဲမှုတွေကိုမ
ပြောတဲ့အတိုင်းသင်လို့ဖို့ဆုံးဖြတ်ပါအကျွန်ုပ်စီကကြွသွားပါဆိုရဲကောင်းစဉ်ကြီးအောက်မှာပေတရုရဲ့ဆုတောင်းပေတရုတညလုံးငါးဖန်းလာတကောင်မမရပဲမနှက်မှာပိုက်ကွန်ရှော်နေချိန်မှာယေရှုရောက်လာတယ်သူ့လေးကိုငါးပြီးအသုံးပြုခွင့်တောင်းတယ်စင်ချင်ပေးမယ်ဆိုပေးစရာတွေအပြည့်ရှိပေမဲ့ပေတရုယေရှုကိုလေငါးလိုက်တယ်ယေရှုကနှုတ်ကပတ်တော်ကိုဝင်ငါပြီးတော့ ပေတရုကိုပြောတယ်ရင်းနဲ့ရရဲ့ကိုရွှေ့ပါတဲ့ပေတရုကတညလုံးစူးစမ်းပြီးပြီးထပ်ပြီးတော့သူမစူးစမ်းချင်တော့ဘူးအဖြေကိုသူတိပီးသားလို့ထင်ခဲ့တယ်ဒါပေမဲ့အမိန့်တော်ရှိတဲ့ဆိုရင်တော့လုံမယ်ဆိုပြီးသူဝန်ခံခဲ့တယ်ဒါနဲ့လေနစင်းနှုတ်လို့မတက်ငါးတွေနဲ့ပြေခဲ့တယ်ဒီအချိန်မှာယေရှုရဲ့ခြေတော်ရင်းကိုသိုးဝင်ပြတ်ဝုတ်ပြီးတော့သူဒီလိုဆုတောင်းတယ် ရှိမုံမေတရုမြင်လေယေရှုဤပဇင်းတော်ကိုဥတိုက်၍သခင်အကျွန်ုပ်ဒီအပြစ်များသောသူဖြစ်ပါ၏အကျွန်ုပ်စီမှကြွသွားတော်မူပါဟုရှောက်လေ၏လို့လုကာခန်းကြီး9အငယ်7ထဲမှာတွေ့ရတာဖြစ်တယ်ငါးတွေကိုမြင်တဲ့အခါမှာယေရှုဖခင်ရဲ့တကိုးတော်ကြောင့်ဆိုတာသူသိတဲ့အတွက်ဝမ်းမြောက်ရမယ့်အစားသူဟာအပြစ်သားဖြစ်တယ်ဆိုတော့ကိုခံစားလာတယ်ဒါကြောင့်လူတယောက်အပြစ်ရှိလားမရှိလားမြင်းခုန်နေစရာမလိုပါဘူး ဖခင်မျက်မှောက်တော်မှာတိုးဝင်တဲ့အခါမှာကိုယ့်အခြေအနေမှန်ကိုအတွင်းထဲကနေသူခံစားတယ်။ဒါကြောင့်သူ့အနာမှာမနေဖို့တောင်းဆိုတယ်။တကယ်တော့ဒီဆုတောင်းချက်ကမပြည့်ခဲ့တဲ့ဆုတောင်းချက်လို့ပြောရင်ပိုမှန်းနဲ့ဒီဆုတောင်းချက်ကဖခင်ကအပြည့်ပေးရင်ပေတရုပေတော်မှာတမန်တော်ဖြစ်လာစရာမရှိဘူး။ အပြစ်ရှိတဲ့သူတယောက်ရဲ့ဆုတောင်းချက်ကဘေတော်မှာမန်နဲ့တောက်ခံမှုမျိုးမဟုတ်ဘူး။အမားလုံးမိထားတဲ့အခါမှာကိုဟာကိုခံစားချက်နဲ့တောင်းတဲ့ဆုတောင်းချက်တွေကဘေတော်မှာအလိုတော်နဲ့ညီတဲ့ဆုတောင်းချက်မျိုးမဖြစ်လာဘူး။တဲ့ဆုတောင်းချက်အချို့ရောအရာတွေကခံစားချက်တွေလွမ်းမိုးနေပြီးပေတရုလိုဆုတောင်းချက်မျိုးဖြစ်နေတာတွေဘလောက်များရှိလဲ။စည်ရင်ပြုစုကြည့်ဖို့တော့လိုတဲ့ တင်ဆုတောင်းတာမရင်တော့ဖျားအဖြေပေးတာဗေဒေါမမမဘူးဆုတောင်းခြင်းတွေအဖြေဆိုရဲကောင်းစဉ်ကြီးအောက်မှာပေတရုရဲ့နောင်တနဲ့ဖျားခြေတော်ရင်းမှာတိုးဝင်ပြီးဆုတောင်းတန်ရဲ့အဆုံးမှာတော့လုံးဝထင်မှတ်မထားတဲ့အဖြေရောက်လာတယ်ယေရှုကလည်းကြောက်ရွံ့ခြင်းမရှိနဲ့တင်ဒီယခုမှစ၍လူတို့ကိုဖမ်းမိတော်သူဖြစ်လိမ့်မည်ဟုမိန့်တော်မူ၏လို့လုကာခန်းကြီး9:30ထဲမှာတွေ့ရတာဖြစ်တဲ့ ဘုသူများသလိုအဖြေကိုမျော်လင့်ထားမှလဲငါးတကောင်တော်မမိတဲ့တူကများငါထက်ပိုဖမ်းရခတ်တဲ့လူကိုများမဲ့တငါဖြစ်မဲတဲ့အရင်ချင်းပြည့်မေလို့ရာသူတိုးတဲ့ဝမ်းမြောက်ချင်းမျိုးလုံးဝမဟုတ်ဘူးအစစ်မမိပေမဲ့တစ်ဖက်သက်တနာတဲ့မြစ်တာနဲ့အထူးမျက်နှာခံစားပြီးတော့ရတဲ့ချင်းမြောက်ချင်းမှာပေတရုဆုတောင်းတဲ့အဖြေထက်ပိုကောင်းတဲ့အရာကိုဖျားပေးတနာတယ်မဟုတ်လား ဒီနေ့ဆုတောင်းချက်လေးတစ်ခုကဗေဒရုဘဝကိုတန်ခါးတွေဘဝကနေယေရှုရဲ့တပည့်တော်ဘဝအဖြစ်တော့ရောက်ရှိခဲ့တယ်။ဒီနေ့ဆုတောင်းချက်လေးတစ်ခုကလူတယောက်ရဲ့ပြစ်စုပန်ကိုလည်းထိရောက်တဲ့ပြောင်းလဲမှုဖြစ်စေလေဆိုတာကိုသိထားဖို့လိုတယ်။ဆုတောင်းခြင်းကဘာသာရေးလုတ်ရုံလုတ်စဉ်ဘာသာရေးလုတ်ရုံလုတ်စဉ်ပဲမဟုတ်ဘူး။ တကယ်လူတွေရဲ့ဘဝအတ္တတာကိုအပြောင်းအလဲဖြစ်စေတဲ့ဖရာရဲ့ဆက်သွေးခြင်းဆိုတာသဘောပေါက်တဲ့လူနေတယ်။လက်ရှိအခြေအနေကိုသဘောမကျရင်စိတ်တက်ကြနေုံနေတော့ဗေဒေါမအပြောင်းအလဲတွေဖြစ်လာမှာမဟုတ်ဘူး။အပြစ်တင်ပြီးတော့သုံးတယောက်ကိုလက်ညှိုးထိုးနေနေုံနဲ့လူချင်းရဲ့ရလကထွက်လာမှာမဟုတ်ဘူး။အရာအားလုံးကိုပြောင်းလဲပေးနိုင်တဲ့ဖရာစီမှာ တော်ဝင်ချင်းခဲ့ရင်အာနေချက်တွေအမားများကိုတောင်းပန်ကအသက်တာမှာပြန်လဲအသက်ပြုတ်ပြင်ခြင်းတကိုးနဲ့ပြန်လဲလွမ်းခြုံပေးဖို့အတွက်ဆုတောင်းပေးဖို့လိုတယ်။ပြည်စုံလို့မဟုတ်ဘူးဆုတောင်းလို့ဆိုရဲကောင်းစဉ်အောက်မှာပေတရုပြည်စုံခဲ့တာမဟုတ်ပါဘူး။မပြည်စုံလို့အပြစ်များတဲ့သူတို့သူကိုယ်တိုင်ပြောခဲ့တယ်မဟုတ်လား။ဖခင်ကလည်းပြည်စုံတဲ့သူကိုရှာတာမဟုတ်ပါဘူး။ကိုယ့်အမားကိုကိုယ်သိပြီးန
ကိုနီလန်အတိုင်းအသက်မရှင်တော့ပဲဖယားနီလန်အတိုင်းဆက်လက်အသက်ရှင်မဲ့သူကိုလို့ချင်တာပါအချို့ကဖယားကခွင့်လွှင့်တောင်ကိုကိုခွင့်မလွှတ်တဲ့သူတွေရှိသေးတယ်ဘယ်သူတွေနေရာမှာအချားလူတွေဆိုရင်ကိုအပြစ်တာကိုအပြစ်တာမြင်တယ်ကိုအပြစ်တာဖြစ်တယ်မပြည့်စုံဘူးဆိုရင် မပြည့်စုံဘူးဆိုတာသိရင်ယေရှုလူကိုမြားတော့တငါဖြစ်စေမယ်လို့ပြောရင်ဘာပြောမင်းထင်လဲမဖြစ်နိုင်ပါဘူးကျွန်တော်ကဒီလောက်အားနေချက်ရှိတာအပြစ်များတာဘလို့ဖြစ်နိုင်ပါလဲလို့သင်ငယ်လေးစိတ်နဲ့ပြောလိုက်မယ်ပေတရုကတော့သူအားနေတာတိပေမဲ့ဖခင်တတ်နိုင်တာကိုလည်းတိတယ်သူအားနေပေမဲ့သူ့ကိုဖခင်ကဖြစ်စေမယ်ဆိုရင်ဖြစ်ကိုဖြစ်လာမယ်ဆိုတာသူတိတယ်ပေတရုနဲ့ယူဒရှိကယုဆိုတဲ့ခေါင်းစ
ဒီနေ့ကျွန်တော်တို့ကိုယေရှုရဲ့ဘုရားသခင်ကိုပေတရုရဲ့ရှုနဲ့နောက်ဆုံးညစာစားပွဲမှာစာတန်ကသူ့ကိုစကားချတလို့ချနေတဲ့ဆိုတော့ကိုအတိပေးတယ်ဒါပေမဲ့သူကတော့ဘယ်တော့မှအဲ့ဒါလိုမဖြစ်ဘူးလို့ဂတိပေးတယ်ယေရှုကသူ့အတွက်ဆုတောင်းပေးတယ်လို့ဆိုတယ်ဒီဇုံဇန်းချင်းတွေကြုံတဲ့အခါမှာဆုတောင်းပေးတဲ့သူလို့တယ်ယေရှုကပေတရုအတွက်ဆုတောင်းပေးခဲ့ နောက်ညမှာဂေတရှိမန်ဥယျာဉ်မှာလေယေရှုနဲ့တူပေတရုဟာဆုတောင်းဖို့အခွင့်အရေးရခဲ့ပေမဲ့အိပ်ပျော်ခဲ့တယ်ယေရှုကတော့စိတ်ဝင်ယေရှုကတော့စိတ်ဝိညာဉ်ကစေတနာရှိပေမဲ့ကိုခန္ဓာအားနေတယ်လို့နားမလည်ပေးပေမဲ့ပြဿနာကဘာလဲဆိုတော့စုံစမ်းခြင်းကိုခံနိုင်ဖို့တဏှာရမြဆုတောင်းဖို့လိုတယ်လို့ယေရှုကပြောတယ်ဒီမှာအသက်တာမှာကြုံရမယ့်အရာတွေကိုယင်ဆိုင်အောင်မြင်ဖို့အတွက်နေ့စဉ်ဖျားနဲ
ကျွန်တော်လေးကျသွားတာလေးဆိုရင်နေ့စဉ်ဆုတောင်းခြင်းအတ္တတာမရှိတော့ကြောင့်ဆိုရင်မမဘူးဒီနေ့ယုံကြည်သူတယောက်ဟာနေ့စဉ်စံစာဖတ်ဆုတောင်းခြင်းကိုတနာရီအနေဆုံးလှုပ်ဆောင်ဖို့လိုတယ်ဒါမှပဲကြုံရတဲ့အတ္တတာရဲ့အခက်ခဲတွေကိုကြံ့ကြံ့ခံနိုင်ပြီးကြော်လွားအောင်မြင်နိုင်မယ်ဆုတောင်းရမယ့်အချိန်မှာဆုမတောင်းဘဲအဲ့နေတဲ့လူနဲ့ဆုတောင်းတဲ့ယေရှုပါကွာလေ ပေတရုကယေရှုရဲ့နောက်လိုက်ဖြစ်တဲ့ဆိုတာကိုအမျိုးသမီးရှေ့မှာတောင်ဝမ်းမခံရေးဘူးယေရှုကတော့အသွေးအသက်ကိုယင်းပြီးတော့ကားတိုင်းတက်ရမယ်အမှုကိုတော့တစ်ချက်မငြင်းမညူပဲယင်ဆိုင်သွားနိုင်တာဟာဆုတောင်းခြင်းရဲ့တကူကြောင့်ပါဆုတောင်းတဲ့အခါမှာကိုယ်အလိုပြေဆုံးဖို့မဟုတ်ဘူးဖခင်အလိုတော်ကိုဝန်ခံဖို့ဆိုတာမမေ့စေချင်ဘူးဒါကြောင့်ပေတရုအယေးကြီးကြုံတဲ့အခါမှာယေရှုကိုမသိဘူးလို့သုံးချ
तू पे रे गड्डी को चाहिए आओ ना मठई नहीं शाबु चतु ने खा मारो तू अची चे नौदा ने फया जी को प्याले ला रे तो कह सो ये गड्डी पे मुशी बे में सुताबू के यू मसाई भी रे खा मारो तू हा अभी थे मा चाचिंग के रे तब मैं जो ट्वे ये शु सुताऊ जन शिलो दा तू हा फया जी को प्याले ला रे के रे ताजा तीन गो रे सुताऊ बो या तू दबा तीन गो सुताऊ बे बो या अयं गो ये ची रे इन्हें लुड़े गो सुताऊ बे रे खा मा ऐडी मा सुताऊ बे जंगा तू ऐ तारे मा सो युवा रे पिसी मुरे चोया यें डांग मा असो जों ची में याव बे लुम्याव चिंगो पिसी रे सुताऊ बे चिंग खा या रा ने मा खा या रा वा चा रे सुरे गाउं सिं जी आउ मा ये शु ये अमु रो म्या असो मा अपिट थे चा सिं ने अमु रो जाउ म्याव शी रे तियाव का रो युदा शिकायो पिस बी ना तियाव का रो पेट्रु बा अपिट लौ दा छे अतुतु बे नेयाव सलों गो ये शु दति बे दा छिन ले अतुतु बा बे नेयाव सलों सुताऊ छिन म शी दा ले अतुतु बा बे पेट्रु गा एंगै नि रे युदा का रो सुताऊ ने नेयाव मा गो म शी बु बा दा बे मे बा जाउ पेट्रु गा नौं दा ने ब्यान ले ला पी रो युदा गा बा जाउ असों दा म ला या दा ले दा रो शिन मा रे सुताऊ छिन ये अजो तैयाव मु बे म हौ ला ये शु गा पेट्रु गो दति बे छिन ने अतु दिलो सो रे तें योंजी रो सेम म प्यत से छिन गा गा दी ते अपो सुताऊ ले बी तें दी दति ब्यान या रो अखा तें नी अको रो गो ती जी से लो हु मैं डो मु ले सो बी मा लुका खंजी 20 ने अंगे 30 ने थे मा पो ब्या था ला फिट दे पेट्रु अमा लोंवे सो रा गो बे ये शु गा दति बे रा म हौ गु सुताऊ बे खे रे युदा शिकायो को यो यीशु का दी पे खे बे में सुताऊ पे रे सो रा रो म ब्यो खे बु नयाव लोंग गा सादान ये ट्रे साऊ मु खान या पी रो नयाव सलो चा सिन खे रे तियाव का रो अदब्या 30 ने याव जा पी रो तियाव का रो 3 चैन टाऊ म ती बु लो मिन सो लाइ दे
Pedro ga mati bulu ni na yuda lau dua mso baru lo piogang piome Yesus ada lo piore mati kanji tase ngai tungsen di tema luce ma wunkan ye kamera luce ma wunkan me lo piore kama Pedro ga Yesus go wunkan ye jaha kamera luce ti tayau mu si ye niau selong amalu kere surago tizi cene Tapi macam tiada cara, kaum saun ini selak menjadi naib Yesus ya Pedro tu, sudah berjaga asong tak kau mutuwe tujuh zire lo soya macam. Yuda ada tu, Yesus kat dulu sudah bermesure zaga kau mutongke bu. Pedro gula tiada biar le. Tiada tu, cincin sudah berjaga, ada lo ya sudah berjaga, tiga aye cijang dunia macam ni zire. Ya kau kanjinga angin secau sekolah macam. เดี๋ยวทำอะไรฉันได้ยาบ่ฉันจะโดนพบสุดดาวไปยามเองล่ะสูเร่จะยาบ่จะยาสุดดาวไปจริงอ่ะเดี๋ยวไปมาหาเว้ยแล้วทุกสุดดาวไปบุกนู่นเลยนัทเอาหนูคนนี้เอาตัวบาลามาจนเราล่าช่วงนี้ก็ยังนี่เรื่องจริงมาเนี่ยพะเอ็มเอ็ดคุณมาเดอเอร่ากับงี้งี้ร้องอ่ะตั้งยืนเดียวก็มีมาตาบ่ตัวเสกจะจับไปรอแล้วนุ่มเสด็จเนี่ยน่าเลยลงว่าก็มาเก้ามือ เอ้ยเอ็มเอ็มมันนี่ดองแต่ฉันเอาวิญญาณยกที่ฉันเอาคนโน้ตไล่ไปดองตั้งยังเช่นด้วยทุ่งสุดดาวไข่เนี่ยเอ็งงานยากตั้งเนี่ยยากตั้งนายจะจอมมาบ้าแต่เนี่ยตู้ตัวสุดดาวไปเลยเอ้ยอย่ามีเงินยากสักใบพิเคเลยน่าดูเนี่ยเป็นด้วยเด็กข้ามาตู้ก็ไม่จีรอเอ้ยเฉยมาใส่แต่จับไปดอกกูหาโก้ตัดเตะผู้ด้วยโจ้จ้าเคเลยเฉยพิจารณ์ตีอะไรแต่เป็นแม่ตู้เฉยมามันเล่าเช่นนี้ใส่เวลาไปดอกจอลงเคเลย เอริเชงฮะจนเราสุดดาวไปในเชิงพิเศษเช่นเดียวกันเราเนี่ยเอาองค์เสียกันเลยเลยไม่บ้างมีอาสวมวิญญาณไปไหมสุดดาวเช่นเดียวกันลูกที่เอาไปบอกว่าตัดตาด้วยที่เอามือชี้เลยแต่จะต้องเอาก็ยังจีดูเรื่อยสุดดาวไปในเรื่องนี้อาจจะบอกยังจีดูเลยแต่เราสุดดาวไปในเรื่องวิญญาณกันสองชิ้นเนี่ยพอเลยยังจีรู้อะไรแต่ก็แบบพิสูจน์ไปมาจงยามเมื่อยารู้ก็จะลงใจในมาพิบิโรแล้วรวยแค่ยังน้อง พยายามยันเลยเต็มใจไหมไปดูโลอัตวิจงโยเต็มใจมาชีวิตบาลูมียังอาทิตย์จีเน่สาเรียทองเจ้าเทจ้าเซนตัวอะไรโลเมกุนทงเนี่ยตัวเองด้วยโกรธสุดดาวจีเน่พยายามเน้นเสียงพิจารณาโลดโลก็ตัวสุดดาวไปเนี่ยลุยอัตโนรุยวิญญาณกองจังเลยชินเอโบโลเร่ตัวละทวีนโชว์เมย์สุดเร่กองสิงเอามาจนเราต้องจีบมาอุโรสังสินตัวมันเน่จนเราวิญญาณกองจัง เดี๋ยวพี่เดชยาจีอุจนละฟงสลายเลยตัวมันน่ะสะสมจนอัตรสุดดาวไปเลยค่ะมาพยายามโน้ตเลยซาดังก็โดดตัดทรัพย์ลูกพ่อพินเซนี่เลยสุรากุตุกพบยาเลยแต่เนี่ยโมรามันเล่นได้ตัวฟงสลายเลยเป็นลมยาอันอ้อเสียกันเลยวันนี้เยี่ยมมากกูสุดดาวไปเลยกังสังจีดูสิละแต่ขาดเลยเต็มพยายามแต่ไม่จานายินดังมาน้ำมันเลยยินดังมาพยายามขันทาร์เลยกังสังดูสิจังอ่ะ ติ่งอุตติเบโบพยายามกันทุกคนอะต้องอยู่ในเดเปิดรูกูย่อเยสุกัดติดไปแค่เดมฮอลล่าบาลูติดไปได้เลยสุรอตุน่ามาชินเลวเวแต่จังตุรุแต่จังจันโอรุกูรันเลยติดไปแม้อัตโนวิญญาณกังสังน่ามาดีแต่พูดเลยอับเบสเนี่ยอัตโนมาฮอบิโอเรนนกบัตโตโปรเฟสพิชารุอาพิเลพยายามกันติ่งอุตติเบโมเรนลูกตาบาลเลยแต่เนี่ยจันโอโกสิยาจิกาสุดดาวเนี่ย จันโอเลสต่อยงสิ่งสูตรแต่ตุเดียวเราไม่เข้าบุแต่จังติดต่อกับยูมไซไลบุแต่เบลล่าจารอแต่นั่นคุณเนี่ยเป็นตับีสีเวลเราได้ข้ามาอเมร์เราจังเดียวกันเลล่าบุสีเวลาจีเน่เราจังจ้าลานเน่ลาบุคุณอยู่ไรเดอสีเวลเราเนี่ยเอริเลล่าเลสียากะเอริลาเลล่าเลสียากะท้าบีโรจันโอรุเน่เป็นตับีมจีน่าเชลิกุท้าบีโอบาลีโอพันมาดอลงว่ากุมซีมไซอัตโนปาวงจงสีเวมา ย้อนสุรสิทธิ์อาสูเชนตัวเลยแต่เป็นแม่ชิดเชนเสียยาดีไปเช่นเนี่ยสุดดาวไปเลยยากะสิทธิ์เทวินลาเลยซาดังก็สิสูอ่างโดดทัดทัวอ่างลูกเดือดสุรากุดดียาตัวเลยแต่เนี่ยปิ้งปิ้งลีเนี่ยไปจีนี่ไรเดือดรูดังก็รอจโนพยัญชนะไปที่นี่เลยลงว่ากูป้ามาไม่พิเศษมุ่งใส่เลยมุ่งสูบไปเนี่ยไทยน่าท้องไปไหนแค่เลยที่เนี่ยจะต้องน่าช่วยพี่กันเต็มตัวดำมาทับผู้ป้าไป ไล่เชื่อมยาเสียต้องยันเสียมลบบาบูลู่อาลู่ทิ้งจินที่มาเสียยิ่งจีบบาบูอดีตก็อยากกับพยายามเก่งเชื่อมสมมติว่าอังบูเวมหูลาโจดินจะดีไปจริงเนี่ยสุดดาวไปจริงจังแสดงยังทองเจ้ากันเลยลุ่มยาวเพื่อเอาเงินสวาโจลว่าเพื่อยากเคเร่
ဆုံးဇန်းနောက်ဆက်ချင်းကင်းလို့မြင့်အကြောင်းမဿေခန်းကြီး28အငယ်40ထဲမှာတနေ့ပြောထားတဲ့ကောင်းစဉ်ကြီးရဲ့အောက်မှာဆုံးဇန်းချင်းထဲမှာလေလေးပြုံမသွားအောင်ကြိုတင်ကာကွယ်ထားခြင်းကိုယေရှုကတေချာအကြံပေးတယ်ကိုခံအားကောင်းနေရင်ယောဂါဆိုတာကြောက်စရာမလိုသလိုပါပဲတင့်ဝိညာဉ်ကြီးရမှာအာကြီးအာရှိနေရင် စာတန်ရဲ့သွေးဆောင်ခြင်းတွေကတင့်ကိုဆွေးမချနိုင်ပါဘူးယေရှုကတပည့်တော်တွေကိုကယ်တဲ့ရှင်မှဥယျာဉ်မှာဆုတောင်းဖို့ခေါ်သွားပြီမယ်သူတို့ကဆုတောင်းရမယ့်အစားအိပ်ပျော်နေခဲ့ကြတယ်ဆုတောင်းနေတဲ့ယေရှုနဲ့အိပ်ပျော်နေတဲ့ပေတရုပြဿနာကြောင့်နဲ့အခါမှာသုံးပြန်လာလုံးဝမတူတော့ဘူးဒီနေ့အများကြီးမဟုတ်ဘူးယေရှုကတဏှာကြီးလောက်တောင်မှဆုတောင်းဖို့မစွမ်းဘူးလားတဲ့တဏှာကြီးလောက်လေးတော့နေ့
Kala yep jet narugo, Aung Minzwa, Jolwan and Portra, Teko, a yeji eh? Dinne Lurip jet naruguda, Yome prepido, Goran Payane, a chain mura goro, a pillow, mummy in the jababu. The girl Logama, Ludan jet narugo, Jinsayana, Damadabi Mahola. Dinne Eddie kept the naru tema, leave your matua angaro, nesin. Dinne Payane said to his inga, a tetamia. At the Mialago, a yeji, Yeshune Pedro, get a shaman, Uyentema, a do do shini jabime, Yeshu garo, suit down below, Pedro garo, ape your nilly. Eddie low ye yet, Yala garo, a kekabet than a jarima, suit down at Yeshu garo, a seat in yenzo, a piacho, nine biro, Pedro maro, a chee, yaya capito, tebura, sentin shire dua, mingle it yaw shimarong, Yeshu and no like pigeon. Woman can yet of woo. Sit down jet the damashire. Do the yawe bawama. Pillet tata shire a yabe. Summa down de to ga bawama. Don't de a cat cap at the naribo. Yemasan aimbu. Yemasan aimbu. Sit down jinsura. Bada ye tong low. Bada ye low tong low need a cook. Can you jet the cook? A nene be. Then yin de so you know. Yin sanya de pet the narigani. Jolwa nebu sura. Lue mama hobu. New to mule long dread the yawbe, lure, sore, gums in alma. Doro net gomora mule dread. Pyama dodu nazi she. Mapsesi wo are hang up yaw, donsore, dane payaka at the bordure. Nazi la shiba, mapsesi wo. Any mule below appear gile lurantide. Below gile appear julo net mule pipe, go zabu suit down me, payaga mapsesi wo the bordure. Dane Abrahanga says today, the Pipian says the latter say out tea, loud down, your body. Nabo lay on jaw down, your body. Now so, say Yama Abraham goes up. Abraham goes up you down beat us, yet than the water. Abraham did not down beat us, don't let Gomorra Pessy Jingani, Lumyau Tuabu, Bajone. Pyama dog to say Yama Pitaro, Ditare. Lumyau Lare, Loda Mitazu Dama, Snitega, Nopian Legilo, Sada and Tipido. The meaning of Matiade at Jenzine, parking at Yan Ekede, Pyama dog to say Yam Hobabu. Nokabadoga, Toby Gongam of Sesi Jenga, Way Garo to New Yo, Piaboma, Jaywe, Sidaro to Tiagumia, Nga Shari Matui, Yizjira, Kanjin the Sunday, and get those edema, Hobia Tabare. Toja, Nam Yagonga, Tolonga, Nga Dora Mije, Throw Shole, Throw Pico, Throw Gambodo, Yawse Mihu, A Shin Tarabia, Mindomu, Yizjira, Kanjin the Sunday, and get those edema, Hobia Tarapete, Toby Gomma Pessi Jenga, Sidaro to Tiagla, Tuina, Mapsi Way Tolon Duamaba. But to got Paya Pessi Jingani, Lumyazi Male, Shimale. Go mio go yo a dread lumio a dread suit down with it to be mahola. Abraham Lure Dina Miyaji Lure. Lumio Ji Suraga go a drop bed suit down in it to Mahobu. To the bar to bago Zabu suit down being it to ba. Abraham suit down be kept me, Mapi Kabu look to choke up your jim, your lame, Dabi men suit down be it. Abraham, eh, Mitazu to Saturiga. We got chink and zaki at it. Sit down at Lugaro, Misho Mabu, Piaga and Nazon Ramitazu Bomaro, a pea bidis or a titazi day. But don't Piaga Abrahamu and Nagane better be Pumbiadale, sore, Gonsinzi Alma, Piaga Abrahamu, Machakima, Doro Nek Omora Mugo, Pessime at Jango, Jordan Pobiakir. But don't Yale, Piaga Abraham, you need a Mesulu, the Majin Kayalo, Pobiada, Pietalo, Piaga Tide. Abraham Pobia in suit down be Misora, the low city.
Bajao, Piaga, Abraham, Nagane, better be Pumbiadale, Surekomsinji Alma. Piaga, Abraham, Machakema, Dodone, Gomora, Mugu, Pessime, Jango, Jordan, Pobiakere. Bajao, Miale, Piaga, Abraham, Ginny, Miss Willow, the Machin Cayalo, Pobiada, Piedolo, Piaga, Tire. Abraham, Pobia, and Sutan Bimisura, Tilo Kidd. Prophet Pugin Saya, Sujizune, Gozabu, Sutan Bijinga, Sandra Mushi. Prophet Duga, Nangandri, Rumuri Adre, Gozabu, Sutan Mede, the Ripede, Luchoga, Prophet Sujizuri, Luchene, Tedanaga, Luri Adre, Sumatan Bijimu, and Nagane Sine, Pumia Tadre, Luchin, Yachin, and all, Lurigo Sutan Bibo Lure, and Nagago Piaga, Laga, Pumbiara, Mohobu, Luria Sujizuru, Luchene, Dabime, a dome pupil, Mohobu, so you know, Piape, a year ago, Pimia Almima, Loma, Mohobu. A changing suit down Mabu Lure, Sore Gonsinji Alma. Momoya bought a main big head, Prophet G, Mammy Dirim Hola, suit down at Kamale, the Cardinet Gonging at Mija Lade, the Lauchi Mare, Namela Kanago, Punine Dedu, and Ne Jimme Shiva. Dabbe May, Mobia, you are both suit down or Connachino, suit down yare. Padma the Jane suit down, eh, do the bag of Twaji Kine. Yana Piore, Basu Bama Mashibu, that didn't love the cow, suit down it. Basu Bama Mashibiamu. Connor James Yama, Aya Sierra, Macombe, two charred, pissing lame yare. Lulanet to red, more than lame yare, delope. Tabimet to got the loop yore, more a chee, you are a me. More may I will suit down at Camaro, the Jane the Cardinet, a loop chip in me. More you are both jarro, a changing arm yobe, suit down more lore. Nanga a dread lumiore, dread meat azure, redress, suit down at Camale, delope, Macombo. James Amy, that a yard the cool dread, the carnival, lobby me, the only gumula portrait or a changing arm yobe, suit down bolude. Didn't know so no gala yet, no more yardunji down there, the Jane the car long needle, suit down your needle, till I'm a mahogu. A ye moga, then they go to Nima, yardunket and no tamua, a dinner go way wazi gabido, gaba and nango, pian and yoshi, twazi be, but jacking your man no more arcade, a dinner go cheese on jedre. โบบีจีโบบีจีโบบีรอบเปลี่ยนทำแม่โน้ตทำหมดด้วยอะคุณใช่มาหรอไม่ยอดเลยสิ่งเนี่ยสุดท้ายในเรื่องดูเรื่องอันยาจีโลอันนี้ดีเลยมีมาจากเว็บโมมาจากบุษเร่กองจริงจีเอามาโม่เขาเนี่ยอยากกูยัดเต็มที่พอด้วยโปรไฟล์จีเอลี่อันเนี่ยสิมันเนี่ยพยายามพอจะพอสิ่งเขาแค่เนี่ยแต่ในมีเนี่ยทุเรศพยายามก็สิมันเดลอดบอตุเคจาร์เลย Tanego, Bala Prophet Diga, oh, his suit down baby me, Ture to Mishibu, Eliagaro, Shishiwe, Sumatambu, Yao Yan, Yipuzo Chin, Yao Doka, Prophet Eliadi, Yao Lawe, Prophet Eliadi Chin Lawe, Abraham Isa, Idri Lado, Pialikin Tarapia, Gurodi Idri La Mio, Pialikin Pito Mujang Ulagong, A general di Guru Jum Piri, a main door dying e a mulos on the go pu Jang Ulagong. Jenny, teacher, bazi, doll, don't ya, such it, don't say Taurema, Popia Tara Pede, Oh Taurapia, Uro di Taurashi, Piatakim, Tito, Mujangulaga, Iluro, sick the bogo, Piamli, Zero, Mujangulaga, Through the Tizzy Jinga, no Sagago, not Tound of Muba, not Tound of Muba, suit down lay, don't ya, such it, don't say Gonema, do ya, eh? Toto lay be made, the giggle, tea out it, suit down chap ticket, suit down check up. She da to rata tea out the Sudan Chapipolore. Prophet Jiga to Lumurigo Mangane Payasigo, Yalila Zigene, Eddie Piane Pianetimia Zigene, General Lumuri, Nang and Rile, didn't mind at Gogue Muri, Yungi Chapigan, Yalila Portre, little Saint Corre, Sudan Jamu, the Tin Share, Sudan Chamu go down with Lobby. Dimiha, Jippling Boma, Jacket, Mahobu, my unit Prophet Rigo, Payshabule, tea out kere. ကျွန်တော်တို့ရဲ့ဆူတောင်းချက်ကမာယွန်းရဲ့အရာတွေကိုအမြင့်လမ်းပြဖို့အတွက်အရန်ကိုအရေးပါတယ်အရာဖြစ်တယ်ဒီနေ့တင့်မိသားစုမှာရောတင့်ပါဝင်ခြင်းမှာမြန်မောင်းတော်ကာလအတွက်ထိရောက်တဲ့အပြောင်းအလဲတွေကိုဖြစ်စေဖို့အတွက်တင့်ဆူတောင်းနေပြီလားကိုယ်ရင်အားနဲ့ချက်တွေအတွက်တာမကမြို့ရွာတွေနိုင်ငံတွေနဲ့အသက်အဖွဲ့တွေလူမျိုးတွေအတွက်ကိုစားပြုဆူတောင်းပေးဖို့တင့်ကိုဖျားခေါ်နေတယ်ဆူတောင်းခြ
sound lare, sura,
ဒီတော့မှမမေ့နဲ့အာမင်အဲ့တော့ရောက်ချင်းဆိုင်ပေါ်ဘုရားခင်ထွေးကောင်းကြီးပေးပါစေ